အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါကျွန်တော်တို့2023-24ပေါ့လေ Champion League ပြိုင်ပွဲရဲ့ format ဟောင်းကနောက်ဆုံးပေါ့လေနောက်ဆုံးနေ့ဖြစ်သွားပြီဆိုတော့အခု Champion League ပြိုင်ပွဲကြီးနဲ့ပတ်သက်လို့ပေါ့လေ Champion League ပြိုင်ပွဲဆိုရင်ကျွန်တော်ပြည်သားတွေအားလုံးသိထားတာ UEFA Champion League ပြိုင်ပွဲကဘလုံးပြည်သားတွေတဲ့အမြဲကိုဖျော်ပြမှုပေးတဲ့ပြိုင်ပွဲဖြစ်တယ်ဒီပြိုင်ပွဲကိုအရင်တုန်းက European Cup ပြိုင်ပွဲအနေနဲ့ပထမဆုံး55-56မှာစတင်တယ်အဲ့ပြိုင်ပွဲက Real Madrid ကပထမဆုံး5ချိန်ဖြစ်56 59 58 59 60 5နှစ်ဆက်တိုက်ချန်ပီယံဖြစ်တယ်အဲ့ကနေမှစပြီးတော့ Benfica က61 62မှာချန်ပီယံဖြစ်ပြီးနောက်ပိုင်းမှာ Italy club တွေက Inter Milan တို့ AC Milan တို့ dominate လုပ်လာတယ်အဲ့ကနေမှ Netherlands club တွေက Feyenoord တို့ ISO ချန်ပီယံဖြစ်တယ်ချန်ပီယံလိမာကအချိန်ဆက်3ချိန်ဆက်ပိုဆွဲတာကရှားတယ်ဗျ2ချိန်ဆက်တွေတော့ရှိတယ်အချိန်သက်3ချိန်မှာ Real Madrid ကပထမဆုံးချိန်မှာ5ချိန်ချန်ပီယံဖြစ်တယ်Now IS က87 92 93မှာချန်ပီယံဖြစ်တယ်94 95 96မှာဘိုင်ယန်က3ချိန်ဆက်ဖြစ်ပြီးတော့အဲ့နောက်ပိုင်းမှာ2ချိန်နေပဲရှိတယ်လီဗာပူးက2ချိန်ဆက်ရဘူးတယ်ဘန်ဖီကာလည်း2ချိန်ရဘူးတယ်အင်တာမီလန်2ချိန်ရဘူးတယ်အဲ့နောက်ပိုင်းမှာ Forest ကိုယ်တိုင်2ချိန်ရပြီးတော့မှအဲ့နောက်ပိုင်း2ချိန်ဆက်က AC Milan က89 90 2ချိန်ဆက်ရတယ်အဲ့နောက်ပိုင်းမှာလုံးဝမရတော့ဘဲနဲ့နှစ်ချိန်ဆက်ရတာရှားပြီးတော့မှ1992-93မှာ European Cup နေကနေ Champion League ဆိုပြီးအခုလိုနာမည်သိပြောင်းလိုက်တယ်။အဲ့ပထမဆုံးပြိုင်ပွဲမှာ Marseille Champion ဖြစ်တယ်။ဒါပေမဲ့ Marseille ကတမိုင်းမှာ Champion ဖြစ်ပေမဲ့သူတို့သတ်မှတ်ထားတဲ့စည်းကမ်းဖောက်ထားတဲ့ကစားသမားတွေကိုတုံးလိုက်လို့ဆိုပြီး Marseille ကို Champion ဆုကိုပယ်ထားတယ်။ပြင်သစ်တွေရဲ့တခုတည်းသော Champion ဆုဖလာရတဲ့ Marseille ပေါ့လေ။အဲ့နောက်ပိုင်းမှာ Italy Club တွေပေါ့လေ။အဲ့တုန်းက IS ကလည်း Champion ဖြစ် Dortmund နဲ့ Real Madrid က1998မှာအဲ့တုန်းကစပြီးတော့သူတို့ Champion ဖြစ်တယ်။ Juventus ကိုသူတို့နိုင်တယ်။96ရောက်တော့ Man United Champion ဖြစ်ပြီးတော့2000ခုနှစ်မှာ Madrid ကထပ်ပြီးတော့ Champion ဖြစ်တယ် Valencia အဲတုန်းက All Spanish Final ဆိုပြီးစဖြစ်တာ2001မှာ Bayern Munich ဖြစ်တယ်2002မှာ Real Madrid က Leverkusen ကို Zidane ရဲ့လှလှပပကိုအဲ့ကိုကတော့အခုလက်ရှိသမိုင်းမှာအကောင်းဆုံးကိုပဲအဲ့ကနေမှ2002ပြီးတော့2003မှာ Italy All Italian Final စဖြစ်တယ် Penalty အဆုံးဖြတ်မှာ Shevchenko ရဲ့ဂိုးနဲ့ Buffon ကိုကန်ပြီးတော့ AC Milan Champion ဖြစ်တယ်အဲ့ပွဲက Old Trafford မှာပြီးတော့2004ကတော့ကျွန်တော် Champions League တစ်လျှောက်ကျင်းပတဲ့တစ်လျှောက်မှာလုံးဝ upset အနေနဲ့ပိုတူကမိုနာကိုကိုနိုင်နေ2005မှာ Istanbul မှာ American နဲ့ Liverpool က AC Milan ကိုနိုင်ပြီးတော့2006မှာ Paris မှာ Barcelona က Arsenal ကိုနိုင်နေအဲ့ကနေစပြီး2008မှာ AC Milan က Liverpool ကိုပြန်ပြီးတော့လက်စားရှိပြီးတော့2008 All English Final ပထမဆုံးအကြိမ်မှာ United က Moscow မှာနိုင်နေအဲ့ကနေစပြီးတော့2009 Rome မှာ United ကို Barcelona နိုင်ပြီးတော့2010မှာ Inter Milan Champion ဖြစ်တယ်2017မှာ Barcelona က Wembley မှာ Champion ဖြစ်ပြီးတော့2000စနစ်မှာ Chelsea စရတယ်။အဲ့ကနေစပြီးတော့2013မှာ All German Final အနေနဲ့ Wembley ကိုမှတွေ့တယ်။အခု Wembley ကိုင်းကလည်း Champion League Final ချမယ်။အဲ့ကနေစပြီးတော့14မှာ Real Madrid 15မှာ Barcelona 16 18 18မှာ Real Madrid 19မှာ Liverpool ရတယ်။အဲ့ဒါက All English Final နောက်ထပ်တစ်ချိန်ထပ်ပြပြီးတော့2020မှာ Bayern ထပ်ဖြစ်တယ်။ Bayern ကအဲ့တုန်းကဖလား3လုံးရတယ်။ဖလား3လုံးအနေနဲ့ Barcelona က2009မှာတစ်ခါ2015မှာတစ်ခါ Bayern က2013မှာတစ်ခါ2020မှာတစ်ခါရပြီးတော့27မှာ Chelsea All English Final တတိယအကြိမ်ထပ်ဖြစ်ပြီးတော့27မှာ Real Madrid က Liverpool ကိုထပ်နိုင်ပြီး23မှာ Manchester City က Inter ကိုနိုင်တယ်ဆိုတော့အခု Champions League ကနေအခုဒီပြိုင်ပွဲကဥရောပ Champions League format ကအဆုံးသတ်ပြီးဒီနေ့ကကျွန်တော်32သင် format ကဒီနေ့နောက်ဆုံးအဆုံးသတ်တဲ့အချိန်မှာ back to back champion ရတဲ့မှတ်တမ်းက Real Madrid ပဲရှိတော့16 18 18ဆိုတော့ Manchester City ကို Real Madrid ကကျော်ဖြတ်လိုက်တဲ့အတွက် back to back champion ဖြစ်မဲ့မှတ်တမ်းအဆုံးသတ်ပြီးသူတို့ပဲလှုပ်ထားခဲ့တဲ့နောက်ဆုံးလှုပ်ခဲ့တာတော့သူတို့လှုပ်ပေမဲ့သူတို့ European Cup ပြိုင်ပွဲတုန်းကတော့3နှစ်ဆက်တိုက်က IS နဲ့ Bayern လှုပ်တယ် back to back က AC Milan လှုပ်နိုင်ခဲ့တယ်အဲ့ဒါက Real Madrid ကပြီးသွားပြီဆိုတော့အခု Champions League ပြိုင်ပွဲရဲ့အခု 23-24 ပြိုင်ပွဲက Wembley မှာ Final ကျင်းပမယ်အဲ့ပွဲကဂျွန်လတည့်ရက်နေ့မှာကျင်းပမယ့်အခါမှာအခုကျွန်တော်တို့ Knockout Stage ကနေဒီအဆင့်ဆင့်မှာ Real Madrid ကအခုလက်ရှိမှာ Champions League အုပ်စုပွဲ6ပွဲလုံးနိုင်တယ်live set ကိုသူတို့တပွဲနိုင်တပွဲသေးချပြီးတော့မှအခု Real Madrid ကို2ပွဲသေးနောက်ဆုံးပွဲကတော့ penalty နဲ့နိုင်သွားတယ်ဆိုတော့အခုလက်ရှိမှာ Real Madrid အသင်းက Champions League ပြိုင်ပွဲမှာ record breaking semi final ထပ်ပြီးတက်လာတယ်ဒီပြိုင်ပွဲမှာ Madrid အသင်းအနေနဲ့အခုလက်ရှိမှာသူတို့နဲ့ရင်ဆိုင်ရမှာက Bayern Munich အသင်း Real Madrid နဲ့ Bayern Munich က Carlo Ancelotti လက်ထက်မှာရော Pep Guardiola လက်ထက်မှာမကြာခဏတွေ့တယ်Real Madrid ရဲ့ Zidane ကာလမှာမကြာခဏ semi final မှာတွေ့ခဲ့ပြီးတော့
မက်ဒရစ်ကကြီးကျော်ဖြတ်ခဲ့တာဖြစ်တယ်။တိုမတ်စ်ထူခေကသူ့နီးပြားဘွားမှာမတူညီတဲ့အသင်း၃သင်းနဲ့ချန်ပီယံလိဂ်ဖိုင်နယ်တက်မယ်ပထမဆုံးနီးပြား။မတူညီတဲ့အသင်း၃သင်းနဲ့ဆီမီဖိုင်နယ်တက်တဲ့ပထမဆုံးနီးပြားဖြစ်မှတ်တမ်းဝင်မယ်။အခုတော့ခု PSG နဲ့2018မှာဖိုင်နယ်ပို့ပြီးတယ်။2020မှာချယ်ဆီကိုချန်ပီယံဖြစ်အောင်လုပ်တယ်။အခု2020နဲ့ဆက်လေးမှာဘိုင်ယန်ကိုဆီမီရောက်တ
21 မှာ semi final ထပ်တက်တယ်အခု 22 23 မှာမတက်ဘဲနဲ့ 24 မှာ semi final ထပ်တက်တယ် Paris Saint Germain ကတော့ပထမဆုံး champion supplier အတွက်အခွင့်အရေးရှိလာတာပေါ့လေ ဆိုတော့ အခု champion league ပြိုင်ပွဲရဲ့ပထမ semi final က Bayern Munich အသင်းက Real Madrid အသင်းနဲ့ ကံရမယ့်အချိန်မှာ ဒီနှစ်အသင်းကကျွန်တော်နောက်ဆုံးတွေ့ခဲ့တာပေါ့လေ 2018 ခုနှစ်မှာ champion league မှာတွေ့ခဲ့တဲ့အဲတုန်းက Real Madrid က 2-2 နဲ့တေးကြပြီးတော့ Bayern ကွဲမှာ 2-1 နဲ့နိုင်ပြီးတော့ Real Madrid ကတခါကြော်ဖြတ်ခဲ့မှုတယ်။ တခါ 2019 မှာသူတို့နှစ်သင်းတွေ့တယ်။ ပထမကြော Bayern က 2-1 နဲ့ Eng ကွဲမှာ ရှုံးပြီးတော့ Real Madrid ကို Bayern က 2-1 နဲ့ပြန်နိုင်တယ်။ အချိန်ပိုမှာ Bayern Munich ကို Real Madrid က 4-2 နဲ့နိုင်ပြီးတော့ Madrid ကထပ်ပြီးကြော်ဖြတ်ခဲ့ပြီးတော့ သူတို့နှစ်သင်းက 2014 မှာတခါတွေ့တယ်။ Bayern ကို Real Madrid က 2-0 လို့ဆိုတော့ Real Madrid က Champion ဖြစ်တဲ့ 19ရဲ့ 18ရဲ့ 14ရဲ့ သူတို့ 3 နှစ်ဆက် Champion 3 ချိန် Champion ဖြစ်တဲ့တခြားမှာ Bayern နဲ့တောက်လျှောက်တွေ့ခဲ့ပြီးတော့မှ အားလုံးကို Real Madrid ကကျော်ဖြတ်နိုင်ခဲ့တာဖြစ်တယ်။ ဆိုတော့တစ်ဖက်က Borussia Dortmund နဲ့ Paris Saint-Germain ကတော့အမှန်တမ်းပြောရင် group stage မှာသူတို့နှစ်သင်းတွေ့ခဲ့တာ။ group stage တုန်းကသူတို့နှစ်သင်းတွေ့ခဲ့တုန်းက Dortmund က အင်ကွင်းမှာ 1-1 တေးကြတယ်။ ပထမကြော်တုန်းက PSG က 2-0 နဲ့နိုင်နေ။အခု Borussia Dortmund က အင်ကွင်းဖြစ် စကန်ပြီးတော့ Paris Saint-Germain က အဝေးကွင်း ခံရမယ်။ သူတို့နှစ်သင်းက 2019-20 တုန်းကတော့သူတို့တွေ့တုန်းနဲ့ အဲတုန်းကတော့ PSG က Dortmund ကို တယောက်တစ်ကျော်တည်နိုင်တာပေါ့လေ။ ဆိုတော့ဒါကတော့အခုလက်ရှိအနေထား Europa League မှာတော့အရင်တော့က 2010 မှာတွေ့ဖူးတယ်။ ဆိုတော့အခု Borussia Dortmund ကပထမကြော်ကိုအင်ကွင်း PSG ကအဝေးကွင်း Bayern ကပထမကြော်ကိုအင်ကွင်း Real Madrid ကအဝေးကွင်း တစ်ဖက်မှာတော့အခုလက်ရှိမှာ Champion League မှာ Kylian Mbappe က 8-6 နဲ့ 9 မြောက်ဆုံးတွင်ထားပြီးတော့ Harry Kane က 9-6 တွင်ထားတယ် Rodrigo Real Madrid က 9-6 တွင်ထားပြီးတော့ တစ်ဖက်မှာတော့အခြားကစားသမားတွေ တော်တော်များများမရှိတော့ဘူး ဆိုတော့ Jude Bellingham တယောက်တော့ 4 ကိုတွင်ထားတယ် ဆိုတော့အခုလောဆယ်မှာ Jude Bellingham က 4 ကို Rodrigo က 9-6 Harry Kane က 9-6 Mbappe က 8-6 တွင်ပြီးတော့ ဒါက Europa Champion League မှာ 9 မြောက်ဆုံးတွင်ထားတာဖြစ်တယ် ဆိုတော့အခုလောလောဆယ်အနေထားရ German နှစ်သင်းတက်တယ် German နှစ်သင်းက 2013 တုန်းက သူတို့ semi final တက်ဖူးတယ် အဲတုန်းက Dortmund က Brieg ကိုနိုင်ပြီးတော့ Bayern က Barcelona ကိုနိုင်ပြီးတော့ Wembley final ကိုသူတို့နှစ်သင်းတက်ခဲ့ဘူးတော့ Wembley final မှာ German နှစ်သင်းရဲ့ပွဲလည်းဖြစ်သွားနိုင်တယ် ဒီဒီချိန်ကျင်းပတဲ့အချိန်မှာ ဘာဖြစ်ဖြစ် Real Madrid ကလည်းသူတို့အတွက်ပထမဆုံး Wembley ကိုလာကန်ပြီးတော့ final ကန်ကွက်ရမယ့်အခွင့်အရေးဖြစ်လို့ Kylian Mbappe မကြာမီရောက်လာတဲ့အချိန်မှာ သူ့ရဲ့ကစားမဟုတ်နဲ့လည်းတွေ့ကောင်းတွေ့နိုင်တယ် ကျွန်တော်အရင်ကမာရီယို Götze ပေါ့လေ Mario Götze က Dortmund မှာ ကစားရင် Bayern ကို 6 နှစ်မှာပြောင်းမဲ့အချိန်မှာ သူတို့ final တက် မှာတွေ့တယ် Bayern နိုင်သွားတယ် ဆိုတော့ Mbappe ရဲ့ Paris Saint-Germain ကလည်း Madrid အသင်းနဲ့လည်း final တွေ့နိုင်တယ် ဒါကတော့ Europa Champions League ပွဲရဲ့ quarter final ပွဲတဲ့အပြီးဒါနောက်ဆက်တွဲနဲ့ Champions League ပြိုင်ပွဲတဲ့ပတ်သက်တဲ့အကြောင်းပါအားလုံးကျေးဇူးတင်ပါတယ်